ထိုင်းနိုင်ငံချင်းမိုင်မြို့မှာထိုင်းစံတော်ချိန်ညနေ 9:00 ခွဲမှာကျင်းပတဲ့မေလ1ရက်ကမ္ဘာလုံသမားနေ့ကြီးတက်ဆန္ဒပြပွဲမှာထိုင်းလုံသမားတွေနဲ့အတူမြန်မာရွှေပြောင်းလုံသမားတွေလည်းပါဝင်ဆင်နွှဲပါတယ်။ထိုင်းနိုင်ငံလုံသမားတမကအဖွဲ့တွေနဲ့မြန်မာရွှေပြောင်းလုံသမားတမကအဖွဲ့တွေကဦးဆောင်ပြီးချင်းမိုင်မြို့က3K Monument ကနေတပ်ပါဂိတ်ထိကြီးတက်ကြတာပါ။လောကလာစွာတုံ့ပြန်ပေးဖို့နဲ့အလုံသမားကနဲ့သက်ဆိုင်တဲ့အရာတွေတောင်းဆိုထားတယ်လို့မတ်မြန်မာဖောင်ဒေးရှင်းအကြံပေးထောင်ခမ်းက RFA ကိုပြောပါတယ်။ဒီလောက်အားခါပေါ့နော်တိုးတက်ဟိုပေးဖို့ရဲပြီးတော့ဒီလိုမျိုးမေတ္တာနေမှာနားရက်တွေရဖို့ရဲပေါ့နော်ပြီးတော့အလုံသမားကတ်ကိုငန်းနေတစ်ခေါက်လှုပ်ပေးဖို့ပြီးတော့အဲ့ဒီလက်မလှုပ်တဲ့နေရာမှာတနေရာထဲချွချွစီစီနဲ့လှုပ်ပေးဖို့ပြီးတော့စာရွက်စာတမ်းနေရော့ရော့စီချင်တာပေါ့နော်ရှော့စီချင်တယ်ပြီးတော့ဒီကုန်ကြစရိတ်တွေလည်းချော့ချင်တယ်ပြီးတော့တထေးကိုတိုင်းတွားလုပ်ပေးစီချင်တာပေါ့နော်။ဘာဖြစ်လို့လဲဆိုရင်ဒီဟိုအေဂျင်စီချင်တဲ့လှုပ်လို့ရှိရင်ကုန်ကြစရိတ်ရနဆတိုးကုန်ပါလေပေါ့။လောက်ခလာစာပြန်မြတနေ့ဘက်900တောင်းဆိုထားတယ်လို့လည်းသူကဆိုပါတယ်။ဒီတောင်းဆိုချက်တွေကိုထိုင်းနိုင်ငံကသဘောတူမတူစုံစမ်းမဲ့အပြင်တောင်းဆိုချက်တသက်မဖြစ်စေဖို့ဆောင်ရွက်မယ်လို့လည်းပြောပါတယ်။ထိုင်းနိုင်ငံရောက်မြန်မာရွှေပြောင်းအလုပ်သမားတွေရဲ့တာသမီတွေကိုအလုတ်ခန့်ထားတဲ့အခါမကန့်သက်စေချင်ဘူးလို့လည်းရွှေပြောင်းအလုပ်သမားတဦးဖြစ်တဲ့မတ်မူခန်းက RFA ကိုပြောပါတယ်။ရွှေပြောင်းအလုပ်သမားတွေတာသမီတွေပေါ့နော်။တချို့ကြောင့်သူတို့ကဘယ်လိုပြောမလဲ။ဒီသူတို့ဟိုကွဲရပြီးသားလူတွေကိုလည်းသူတို့ကအရေးချင်းအတိုင်းသူတို့မခန့်ဘူး။အဲ့လိုမျိုးပေါ့နော်။ဆိုတော့သူတို့ဖြစ်နိုင်မယ်ဆိုရင်သူတို့ရှိတဲ့အရေးချင်းအတိုင်းအလုပ်ခန့်စေချင်တာပေါ့နော်မကန့်သက်စေချင်ဘူးအဲ့လိုမျိုးထိုင်းနဲ့မြန်မာရွှေပြောင်းအလုပ်သမား300လောက်ကြီးတက်ဆန္ဒပြမယ်လို့ခန့်မှန်းခဲ့ပေမဲ့400နီးပါးကြီးတက်ခဲ့ကြတယ်လို့မြန်မာရွှေပြောင်းအလုပ်သမားတပ်မကအဖွဲ့တာဝန်ရှိသူတွေကပြောပါတယ်ခင်ဗျာ